အားလုံးပဲမင်္ဂလာပါခင်ဗျာ UK Match Day ရဲ့ Facebook နဲ့ YouTube Channel တွေကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ England Premier League ကလပ်တွေကတော့ဥရောပဘောလုံးဖွဲ့ချုပ် UEFA ရဲ့ဗန်နိုင်ဆိုင်ရာစီးမြင့်တွေကိုကြောပြီးလစာငွေတွေများစွာသုံးစွဲနေကြောင်းသတိပေးခံရပြီဖြစ်ပါတယ်အားကစားနဲ့စီးပွားရေးဆိုင်ရာကျွမ်းကျင်မှုဝန်ဆောင်မှုတွေပေးနေတဲ့ဓာတ်လွှာရဲ့ဖော်ပြချက်အရကလပ်သင်းတွေဟာသတ်မှတ်ထားတဲ့စီးကမ်းအတွင်းမှာမနှဲဝင်အောင်ကြိုးစားနေရကြောင်းနဲ့နောက်ဆုံးမှတ်တမ်းတွေအရ Premier League ကကလပ်သင်းရှစ်သင်းထိကUEFA ရဲ့စီကံတွေကိုကျော်လွန်နေတယ်လို့သတိပေးခြင်းခံရတာပါ2018-19မှတ်တမ်းတွေအရ Premier League ကလပ်ရှစ်သင်းကတော့ဝင်ငွေထွက်ငွေမျှခြေရဲ့80%ကျော်ကိုသုံးစွဲထားတာဖြစ်ပြီးအဲ့ဒီကလပ်သင်းတွေထဲမှာဘုံမောက် Everton, Leicester City အသင်းတွေပါဝင်ပြီးဒီသင်းတွေကတော့80%ကျော်ထိသုံးစွဲထားတယ်လို့ဆိုတာပါဒါအပြင် Chelsea, West Ham, Crystal Palace, Southampton နဲ့တန်းဆင်းသွားတဲ့ Fulham သင်းတွေလည်းပါဝင်ပြီးဒီသင်းတွေကတော့ဗန်နိုင်ဆိုင်ရာစီးမြင့်တွေကိုကျော်လွန်ပြီး80%ကျော်ထိသုံးစွဲထားလို့ဆိုခဲ့တာလည်းဖြစ်ပါတယ် Premier League ကလပ်တွေရဲ့တရားသီးသားလက်ခပေးချေမှုကလည်းပြီးခဲ့တဲ့ရာသီအတွင်း3ဘီလီယံကျော်ထိရှိခဲ့ပြီးနောက် Premier League ကလပ်ထိပ်သီး6သင်းမှာပြန်မြလစာငွေက258တန်းထိရှိတယ်လို့ဆိုတာပါ Premier League ထိပ်သီး6သင်းမှာတော့ Arsenal တသင်းတွေကလောက်ခလစာတိုးမြင့်မှုကိုရှော့ချနိုင်တဲ့အသင်းဖြစ်မှတ်တမ်းဝင်ခဲ့တယ်လို့ဖော်ပြထားတာလည်းဖြစ်ပါတယ် England Premier League ပွဲစဉ်တွေကိုပြန်စားတဲ့အခါစီးမြင့်တွေများစွာပြောင်းလဲမှုတွေကိုတွေ့မြင်ရမှာဖြစ်ပါတယ်။လက်ရှိမှာတော့ Premier League ဘက်က German Bundesliga အတိုင်းအများစုကိုတူညီနိုင်အောင်ကြိုးပမ်းနေပေမဲ့ England ဘက်ကလည်းစီးမြင့်စည်းကမ်းအချို့တွေကိုပြင်ဆင်ထားတာပါ။ကွင်းပိတ်ကစားတဲ့အခါ Premier League အနေနဲ့လူ300သာထားရှိမှာဖြစ်ကြောင်းနဲ့ကစားသမားတွေနီးပြတွေဒဏ်လူကြီးတွေအားလုံးကိုတော့အနီအောင်ဆုံးတွင်းမှာလူ130ထက်မပိုတဲ့အရေအတွက်နဲ့ထားရှိသွားမယ်လို့ဆိုတာပါ။ကျန်တဲ့နေရာမှာတော့ဆေးဖွဲ့ဝင်တွေမီဒီယာတွေရုပ်သံတွေနဲ့ကလပ်သင်းကတာဝန်ရှိသူတွေကိုထားရှိသွားမယ်လို့ဆိုခဲ့တာပါပွဲမတိုင်ခင်မှာလဲဂိုးတိုင်တွေဂိုးပိုက်တွေနဲ့တောင်းကန်ဘောအလံတွေဘောလုံးတွေနဲ့လူစားလက်ရမှာအသုံးပြုမဲ့လူလဲဘုတ်တွေကိုလည်းတန်ရှင်းစင်ကြယ်အောင်ဆေးဖြန်းထားမယ်လို့ဆိုခဲ့တာပါဒါအပြင်ပွဲအတွင်းမှာလဲအရင်လိုဘောကောက်လူငယ်တွေကိုထားရှိသွားမှာမဟုတ်ပဲကလပ်သင်းကဝန်ထမ်းတွေကပဲဆောင်ရွက်သွားမယ်လို့စီးမြင့်သစ်တွေမှာထုတ်ပြန်ကြေညာထားတာလည်းဖြစ်ပါတယ်တခါ Manchester United အသင်းကလည်း Borussia Dortmund ရဲ့ Jadon Sancho ကိုခေါ်ယူဖို့ထက်သူတို့က Barcelona ရဲ့တောင်ပန်ကစားမှာ Ansu Fati ကိုဒါအရခေါ်ယူဖို့ကိုဒါပြစ်မှတ်ထားနေပြီလို့ဆိုပါတယ် Sancho ကတော့ဂျာမန်ကလပ်ကတောင်းဆိုထားတဲ့တန်ကြီးကိုပေးချေနိုင်ခြင်းမရှိဘူးလို့ United ဘက်ကအတီးပြုထုတ်ပြန်ကြေညာခဲ့တာကြောင့် Ansu Fati လို့စပိန်လူငယ်ကစားမကိုပြစ်မှတ်ထားလာတာပါပြီးခဲ့တဲ့ရက်ပိုင်းတွင်ကတော့ Barcelona ဘက်ကနမဲကျော် agent Jorge Mendes ရဲ့ကမ်းလှမ်းမှုနဲ့အတူယူရိုသန်း100နဲ့ Ansu Fati ကိုကမ်းလှမ်းခဲ့ပေမဲ့ပယ်ချခဲ့တာလည်းဖြစ်ပါတယ်Manchester United ရဲ့ England နောက်ခံလူလူရှော်ကတော့သူတို့ရဲ့တိုက်စစ်မှု Marcus Rashford ကအနာဂတ်မှာရွှေဘောလုံးလို့ခေါ်တဲ့ Ballon d'Or ဆုကိုရရှိနိုင်တယ်လို့ချီးကျူးလိုက်ပါတယ်လူရှော်ကတော့သူတို့ရဲ့တိုက်စစ်မှု Rashford ကတိုးတက်မှုကိုနေ့စဉ်တိုင်းတွေးနေရတာဖြစ်ပြီးကွင်းတွင်းတာမကကွင်းပြင်မှာပါများစွာပြောင်းလဲပြီးသူ့ယူစရာကောင်းတဲ့ကစားသမားတစ်ယောက်ဖြစ်ကြောင်းနဲ့တနေ့နေ့တစ်ချိန်ချိန်မှာBallon d'Or ဆုကိုရနိုင်လိမ့်မယ်လို့လူရှော်ကချီးကျူးပြောကြားခဲ့တာလည်းဖြစ်ပါတယ်တခါစီးရီးထိပ်သီးကလပ် Juventus ကနီးပြ Maurizio Sarri ကတော့ Cristiano Ronaldo နဲ့ Paulo Dybala တို့နှစ်ဦးကိုတွဲသုံးရတာကအရန်ကိုခက်ခဲတယ်လို့ညီးတွားခဲ့ပါတယ်။ Sarri ကတော့စာချုပ်သစ်ချုပ်ဆိုဖို့နီးစပ်နေတဲ့တိုက်စစ်မှု Dybala ဟာအရန်တော်တဲ့ကစားမတစ်ယောက်ဖြစ်ပေမဲ့ Cristiano Ronaldo နဲ့တွဲဖက်ပြီးဒီစနစ်မှန်မှန်အသုံးပြုဖို့ကအရန်ကိုခက်ခဲတယ်လို့ညီးတွားခဲ့တာပါ။ Dybala ဟာအာဂျင်တီးနားလက်ရွေးစင်အသင်းမှာလည်း Messi နဲ့တွဲကစားဖို့ခက်ခဲတယ်လို့နီးပြတွေကဝေဖန်ထားတာကြောင့်နမဲကျော်စူပါစတာဘောလုံးသမား2ယောက်နဲ့တွဲကစားခွင့်ရနေတဲ့ Paulo Dybala အတွက်တိုက်စစ်ပိုင်းမှာထွဲကစားဖို့နီးပြတွေအနေနဲ့သူတို့ရဲ့နီးစနစ်အသစ်ကိုရှာဖွေရပွဲရှိနေတာပါReal Madrid အသင်းကတော့သူတို့ရဲ့လူငယ်ကွင်းလင်ကစားမ Odegaard ကိုပြန်ခေါ်ဖို့ချိုးပမ်းနေချိန် Real Sociedad အသင်းကတော့တကယ်လို့သူ့ကိုပြန်ခေါ်မယ်ဆိုပါကရော်ချင်းငွေပေးချေရမယ်လို့ဆိုတာပါ Real ကတော့ Real Sociedad ကိုအငှားချတုန်းက2နှစ်သက်တမ်းရှိတဲ့သဘောတူညီမှုနဲ့အငှားချခဲ့တာဖြစ်တာကြောင့် Real အနေနဲ့ Sociedad စီကနေ Odegaard ကိုပြန်လည်ခေါ်ယူပါကအနည်းဆုံးယူရို4သန်းကိုရော်ချင်းငွေဖြစ်ပေးချေရမယ်လို့ဆိုခဲ့တာပါ Real Madrid နဲ့စပိန်လက်ရွေးစင်ရဲ့ဂိုးသမားဟောင်းကြီး Iker Casillas ကတော့စပိန်ဘောလုံးဖွဲ့ချုပ်ရဲ့ဥက္ကဋ္ဌရာထူးကိုဝင်ရောက်ရှင်ပြိုင်နိုင်တော့မှာမဟုတ်ဘူးလို့ဆိုလိုက်ပါတယ်စပိန်ဘောလုံးဖွဲ့ချုပ်ကဥက္ကဋ္ဌရာထူးအတွက်လာမယ့်ဩဂတ်စ်လအတွင်းမှာကျင်းပဖို့စီစဉ်ထားပေမဲ့လက်ရှိဥက္ကဋ္ဌ Rubiales ကတော့နောက်တစ်ချိန်နိုင်ဖို့မျှော်လင့်နေချိန် Casillas ကသူ့အနေနဲ့လုံလောက်တဲ့ပံ့ပိုးမှုတွေမရရှိသေးတာကြောင့်ဥက္ကဋ္ဌရာထူးကိုဝင်ရောက်ရှင်ပြိုင်ဖို့နှုတ်ထွက်သွားခဲ့တယ်လို့ဆိုခဲ့တာပါ
တခါလီဗာပူးတင်းရဲ့ဂိုးသမား Karius ကတော့ဒီနေ့ရာသီမှာ Anfield မှာပဲဆက်နေပြီးပုံမှန်နေရာတနေရာရရှိအောင်ကြိုးစားသွားမယ်လို့ဆိုပါတယ်အင်္ဂလန်ပရီးမီယာလိကတော့ချားလီပြိုင်ပွဲတွေကနဲ့မတူဘဲဒုတိယနေရာကဂိုးသမားဆိုရင်တော့အခွင့်အရေးရှိတယ်လို့ဆိုခဲ့တာကြောင့် Karius အနေနဲ့ Anfield မှာနေရာတနေရာရဖို့ကြိုးစားသွားမှာဖြစ်ကြောင်းနဲ့ Alisson Becker ကိုကြောပြီးလီဗာပူးရဲ့နံပါတ်1နေရာဖြစ်နိုင်ဖို့လာမယ့်ရာသီမှာအကောင်းဆုံးစွမ်းဆောင်သွားလိမ့်မယ်လို့ထုတ်ဖော်ကြေညာခဲ့တာလည်းဖြစ်ပါတယ်လီဗာပူးဟာတစ်ချိန်တည်းမှာပဲဘာစီလိုနာရဲ့တောင်ပန်စားသမားဥစမာနေဒမ်ဘေးလီကိုခေါ်ယူဖို့တပတ်လောက်ခပေါင်2,900,000ထိပေးပြီးကန်လန်မှုတစ်ခုပြုလုပ်လိုက်ပြီးဖြစ်ပါတယ်စပိန်သတင်းစာမာကာရဲ့ဖော်ပြချက်အရလီဗာပူးရဲ့နီးပြယာဂန်ကလော့ကတင်းရဲ့တောင်ပန်ပိုင်းကိုအားဖြည့်ဖို့အတွက်ဒမ်ဘေးလီကိုအလိုရှိနေတာဖြစ်ပြီးဘာစီလိုနာတင်းကလည်းသူ့ကိုရောင်းထုတ်ဖို့စီစဉ်နေတာလည်းဖြစ်ပါတယ်စပိန်ကလပ်ကတော့ပြင်သစ်တောင်ပန်စားသမားကိုအပိသက်ရောင်းချဖို့ကိုသာအဓိကလိုလားနေပေမဲ့လီဗာပူးဘက်ကသူ့ကိုခေါ်ယူဖို့ငွေကြေးလုံလောက်စွာမရှိတာကြောင့်ဒမ်ဘေးလီကိုအငှားနဲ့ခေါ်ယူဖို့သာအလိုရှိနေပြီးပေါင်2သိန်းကျော်ထိရှိမဲ့လောက်ခလာစာနဲ့ကန်လန်းသွားမယ်လို့ဖော်ပြထားတာလည်းဖြစ်ပါတယ်တခါလီဗာပူးတင်းကတော့ခံစစ်ပိုင်းအတွက်အင်တာမီလန်ရဲ့နောက်ခံလူမီလန်ရှက်ခရီနီယာကိုမန်ချက်စတာစီးတီးကိုကြောပြီးရခေါ်ယူဖို့ကြိုးပမ်းနေတယ်လို့အီတလီမီဒီယာတွေမှာလည်းဖော်ပြထားတာလည်းဖြစ်ပါတယ်ဘာစီလိုနာတင်းကတော့ကွင်းလယ်ပိုင်းကိုအားဖြည့်ဖို့အတွက်အာဂျင်တီးနားလူငယ်ကစားမတူကိုခေါ်ယူဖို့စိတ်ဝင်စားနေတယ်လို့ဆိုပါတယ်အာဂျင်တီးနားကလပ်ဗယ်လက်ဆာဖီရဲ့ကွင်းလယ်ကစားမတီယာဂိုအယ်မန်ဒါကိုခေါ်ယူဖို့ကြိုးပမ်းနေတာဖြစ်ပြီး19နှစ်အရွယ်ရှိတဲ့အဲ့ဒီကစားမကသူ့ရဲ့ကလပ်နဲ့2023ခုနှစ်ထိစာချုပ်သက်တမ်းကျန်ရှိနေသူပါလက်ရှိမှာတော့သူ့ကိုခေါ်ယူခြင်းနဲ့ကလပ်အသင်းတွေတဲ့မန်ချက်စတာစီးတီးမန်ချက်စတာယူနိုက်တက်အသင်းတွေလည်းရှိတယ်လို့အမေကျော်အားကစားရုပ်သံ ESPN ကဖော်ပြထားသလိုဘာစီလိုနာဘက်ကတော့အဲ့ဒီလူငယ်ကစားမကိုယူရိုတန်း30လောက်နဲ့အရခေါ်ယူနိုင်ဖို့ပြစ်မှတ်ထားနေတာလည်းဖြစ်ပါတယ်အာဆနယ်အသင်းရဲ့နီးပြမီခဲအာထေတာကတော့ပြန်ကစားတဲ့အခါပရီးမီယာလိပွဲစဉ်တွေမှာကစားသမားတွေရဲ့ကြံ့ခိုင်ရေးကအရေးကြီးတယ်လို့ဆိုခဲ့ပြီးလက်ကျန်ပွဲစဉ်တွေအားလုံးကိုဒီယာကအဆုံးဖြတ်ပေးသွားနိုင်လိမ့်မယ်လို့ဆိုခဲ့ပါတယ်အာထေတာကတော့သူ့ရဲ့ကစားသမားတွေကိုကြံ့ခိုင်မှုကိုအဓိကပြင်ဆင်နေပြီးလက်ကျန်ပွဲစဉ်တွေမှာပုံမှန်ရလဒ်မျိုးရရှိပြီးဥရောပချန်ပီယံလိဝင်ခွင့်ရရှိအောင်သူတို့အနေနဲ့အကောင်းဆုံးစွမ်းဆောင်သွားဖို့ပြင်ဆင်ထားကြောင်းနဲ့နောက်ဆုံးအချိန်ထိချန်ပီယံလိဝင်ခွင့်နေရာကိုတိုက်ပွဲဝင်သွားမယ်လို့ဆိုခဲ့ပြီးအာဆနယ်အသင်းကမန်ချက်စတာစီးတီးနဲ့ပွဲကိုပါအသင့်ရှိနေကြောင်းကိုပါဆိုခဲ့တာပါတခါအင်တာမီလန်အသင်းကလည်းအာဆနယ်ရဲ့တိုက်စစ်မှုအလက်ဇန်ဒါလာကဇက်ကိုပေါင်46.5 သန်းနဲ့ကန်လန်းလာခဲ့တယ်လို့ဆိုပါတယ်အာဆနယ်ကတော့သူတို့ရဲ့တိုက်စစ်မှုကိုရောင်းချဖို့အလိုမရှိပေမဲ့အင်တာမီလန်ကတင်းကထွက်ခွာပွဲရှိနေတဲ့လိုတာရိုမာတီနက်စ်နေရာမှာအစားထိုးခြင်းနေတာဖြစ်ပြီးလာကဇက်ကိုပေါင်တန်း40ကျော်ထိကန်လန်းခဲ့တာပါအာဆနယ်အသင်းနဲ့အင်တာမီလန်ကြားဆွေးနွေးမှုကဖြစ်နိုင်ဖို့မရှိသလိုမြောက်လန်ဒန်ကလပ်ကလည်းသူတို့ရဲ့ပြင်သစ်တိုက်စစ်မှုကိုရောင်းချဖို့အစီအစဉ်မရှိတာကြောင့်အင်တာမီလန်ရဲ့ကန်လန်းမှုကဖြစ်လာပွဲမရှိကြောင်းသတင်းတွေမှာဖော်ပြထားတာပါတခါမန်ချက်စတာစီးတီးရဲ့နီးပြဟောင်းအဲရီဆန်ကတော့အဓိကကစားသမားတွေဖြစ်ကြတဲ့ Raheem Sterling နဲ့ Kevin De Bruyne တို့ကတကယ်လို့ဥရောပပြိုင်ပွဲတွေပိတ်ပင်သွားခဲ့ရင်သူတို့ကိုထိမ့်သိမ်းဖို့ခက်ခဲကြောင်းနဲ့တကယ်လို့သူတို့သာဆန္ဒရှိခဲ့ရင်တော့ Real Madrid ကိုပြောင်းကစားပွဲရှိတယ်လို့ဆိုပါတယ်။ Man City ရဲ့နီးပြဟောင်းပြေဆောင်ရွက်ခဲ့မှုတဲ့ အဲရီဆန်ကကလပ်အသင်းတွေနဲ့အခက်ခဲဆုံးအခြေအနေတွေနဲ့ရင်ဆိုင်နေရပေမဲ့သူတို့လိုကစားသမားတွေကိုဆုံးရှုံးခဲ့ရရင်တော့တကယ်ကိုစိတ်ပျက်စရာဖြစ်လာနိုင်ဖို့ရှိသလို City အနေနဲ့သူတို့ရဲ့ကစားသမားတွေကိုထိမ့်သိမ်းနိုင်မယ်လို့မျှော်လင့်နေကြောင်းအဲရီဆန်ကဆိုခဲ့တာပါချက်စီကတော့အတ္တလန်တာကိုအငှားချရတဲ့သူတို့ရဲ့လူငယ်ကစားသမားမာရီယိုဖလာစလစ်ကိုရောင်းချဖို့သဘောတူညီမှုရခဲ့ပြီဖြစ်ပါတယ် TDA ကလပ်အတ္တလန်တာကတော့ချက်စီရဲ့ကစားသမားကိုပေါင်73.5 သန်းနဲ့အပိသက်ခေါ်ယူနိုင်ဖို့ကမ်းလှမ်းမှုပြုလုပ်ခဲ့တာပါချက်စီသင်းကတော့25နှစ်အရွယ်ရှိတဲ့အဲ့ဒီကစားသမားကိုရောင်းထုတ်ဖို့ပြင်ဆင်နေတာကြောင့်အတ္တလန်တာရဲ့ကမ်းလှမ်းမှုကိုလက်ခံခဲ့ပြီးမကြာမီချိန်တွင်အပိသက်စာချုပ်ချုပ်ဆိုဖို့ရှိနေတာပါချက်စီဟာတစ်ချိန်တည်းမှာပဲဂျာမန်ကစားသမားဖြစ်တဲ့ခါယာဟာဗတ်ကိုခေါ်ယူနိုင်ဖို့အချိန်ဟုန်မြင့်ကြိုးပမ်းနေတယ်လို့ဆိုပါတယ်ဗြိတိန်ထုတ် Daily Express ရဲ့ဖော်ပြချက်အရချက်စီကတော့ဂျာမန်နောက်ခံလူရီဒီဂါရဲ့စီယုံမှုနဲ့ခါယာဟာဗတ်ကိုခေါ်ယူနိုင်ဖို့ဆက်ပြီးကြိုးပမ်းနေတယ်လို့ဆိုတာပါခါယာဟာဗတ်အနေနဲ့အသင်းပေါ်တီမိုဗာနာရောက်ရှိလာတာကြောင့်ချက်စီကိုရောက်လာဖို့နီးစပ်နေတယ်လို့ဆိုခဲ့ပေမဲ့ရီယယ်မက်ဒရစ်ကလည်းသူ့ရဲ့အခြေအနေကိုစောင့်ကြည့်နေတာပါချက်စီဘက်ကတော့ဘွန်ဒက်စလီဂါကလပ်ကတောင်းဆိုထားတဲ့ယူရိုတန်း100ပေါင်89တန်းထိပေးဖို့ပြင်ဆင်နေကြောင်းနဲ့နွေရာသီမှာအရခေါ်ယူဖို့ကိုသာကြိုးပမ်းနေကြောင်းဆိုခဲ့တာပါဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးခဲ့တာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ကြတဲ့ကြည့်ရှုကြတော့ UK Match Day ရဲ့ Facebook နဲ့ YouTube Channel တွေကို Follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပါရစေအားလုံးကိုကျေးဇူးတင်ပါဗျ